ปเชียคุยสู้พี่เรามีทีนี้เองอ่ะให้น้องมาซะพี่ป่ะมาเฮ้ยว่าทําไมตามมาแล้วมั้ยครับทีนี้ก็ดอไอ้นี่ปုံตําหมดกูอ่ะสเตย์โฮมกาลาเลยขึ้นนี่ย่ออเปลี่ยนแล้วซะเนี่ยไม่ใช่ย่อจนตะนคายเลยมีย่อถ้าจนเยมูยิงปုံมาเว้ยจนไอ้มานี่รู้สึกดูปုံตําเนี่ยทีนี้ก็เองอ่ะกว่าอเมียถ้าก็สิทธิ์ตาหินมาเองอ่ะอเมียสิทธิ์ตาสิเปลี่ยนพี่รอดาก็เฮนูหน่วยฉิงฮินพี่รอดาตู้เสียดาก็ปั้นกอบีอเซ็งอจอဒါပေမဲ့အိမ်ကဒီနေ့ငပိရေမချက်ဘူးငပိရေမရှိဘူးရငပိရေကုန်နေလို့ရဲဆိုတော့အားနဲ့ကျွန်တော်အိမ်သားက ABC မှာသွားဝယ်သွားကြည့်တော့အိမ်ချက်ဆိုတဲ့တူတူငပိရေအတင်စားဘူးလေးကိုကျွန်တော်တွေးပါတယ်။ဘာလို့ဒီအိမ်ချက်ကိုကျွန်တော်ရွေးချယ်ရလဲဆိုရင်အရင်တော့ကငါ6ကျော်လို့ဘာလို့လဲလောက်တဲ့ဟာတစ်ခုရှိရယ်ဗမာပြည်သားဆိုတဲ့တိတ်အဲ့ဗမာပြည်သားတိတ်ကနေပြီးတော့အခွဲအနေနဲ့ထွက်လာတဲ့အိမ်ချက်ငပိရေအချို့ပါဒါနောက်ဆုံးအသက်ထွက်လာတဲ့ဟာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံထဲကလူတွေဆိုရင်တော့တိတ်ပြီးတော့အသုံးလို့ခြင်းမှာအသုံးလို့မယ်ဒါပေမဲ့နိုင်ငံသားကိုပို့ဖို့ပါလို့ဆိုရင်လိုအပ်တယ်အိမ်ချက်ပါအဲ့တော့ဒီကငပိရေအချို့ကအသက်စားလို့ရတယ်ဆိုတော့အထဲမှာဆက်ပြီးသားပဲကွာဖွင့်ပြီးတော့စားလိုက်အောင်ပဲဒါပေမဲ့အစင်ပြေလားမပြေလားကျွန်တော်ကြည့်ကြည့်လို့ငပိရေဆိုတော့ press ဆိုပြီးတော့ထွက်လာမှလည်းကြောက်ရပြီဟာငပိရေနာမွေးနေရမယ်တကယ်မွေးနေရမယ်ဒီမှာじゃんအထဲထဲမှာသူတို့ထည့်ထားတဲ့အနှစ်တွေဒီအစမလာရင်နေတာမှမဟုတ်ဒါပဇွန်ကြောက်တို့ဘာလို့ကျော်ဒီပကံနဲ့ထည့်လိုက်မယ်နော်ပဇွန်တို့တူလည်းပါအာသူ့မှာ expire ပါတယ်ကွာ expire က2023ထိခန့်တယ်ဒီမျိုးတော့အရန်နေစားပြီးတော့မှာအဲ့တော့ခုနကတပူးကိုဖွင့်လိုက်တာဒီလိုပကံရရကွာကဲစားလိုက်ပါဦးမေးပြင်းနဲ့နေရမယ်ဘိုက်ချေကခွေးဆိုပြီးတော့မေးဒီနေ့အိမ်ကဟင်းအောင်မစားပြစ်ပါမှာလက်သွားစိတ်လိုက်မှာဒီနေ့ငပိရင်နဲ့စားရတယ်ဗျာမွေးနေရပဲအိမ်ကောင်းမပုံတခြားဟင်းတွေတော့ကျွန်တော်စားပြစ်ပါမလားမသိတော့ပါကျွန်တော် ready made ဆိုတော့မဆက်ဘူးလို့ထင်တာထိမိဝိအိမ်ကောင်းတာပဲเออตรงนี้เราก้าวมาใช่ป่ะว่าดีเปล่าครับครับครับอเมยเปล่าครับเมยเปล่าดาคันนี่อติเลยยังก้องหรอครับကျွန်တော် ready made ဆိုရင်ကျွန်တော်မစားရဲဘူးကွာ။နောက်ဆိုတော့ငပိရေကကျွန်တော်တို့စီမှာလဲအခုကူလဲအိမ်မှာလဲချက်စားနေပေးနေရဝယ်ဝယ်လို့ရကွာ။ဖန်ဒီငပိရေစားကြည့်လိုက်။ရှားလဲဝါမယ်နော်တကယ်ရှားလဲဝါမယ်ใช่ละงามงามอ่าเห็นนู่นแหละเจ๊มาอำนาจบอกอ่ะจังทีนี้บะแซ่บเปลี่ยนเลยอ่ะทําไมไม่ซ่าเจ๋งอูโหมนักก็โพซว่าไอ้ม้าแหละไม่ไปไม่ชอบท่าก็ทําไม่กล้าออกพูดขึ้นไปแล้วแลนเนี่ยก็ ABC มาตั้วไว้ไล่ตาเป็นบ่าวดวงจอญาบ่ฮู้เนาะตะเกยซ้าจีเนาะไอ้เจ็ดอะกูรอเสร็จแล้วจน ABC อ่ะเวล่ะตะชาประมาณยะเลยจนไม่ติดพอไปได้นะครับมาอ่ะๆๆ
ဟုတ်ပြီပါကျွန်တော်အဲ့လိုအမြဲတမ်းပြာကလက်ဆိုင်ဖြစ်တယ်အင်းမင်းကပြန်လို့အကောင်လိုက်ဒီပါအဲ့တော့နေရှုံးကပြီးရဆိုလေအရင်အငန်လုံးနေရှိတယ်သူကအငန်မလုံးအင်းပူပူလေးနဲ့တော့ငါဘယ်ကမှလာပါအစကားရောကွတိကျန်နေတယ်ခေါင်းကလည်းတခြားဟင်းကတော့မနိုင်ရကောင်းတော့ဖမေကောင်းပါဆက်တာရှယ်ပဲဟာကွေးသီးကွေးသီးနဲ့ကပိနေရှယ်ပဲထွေးတယ်လားတန်ခါးရအောင်ပြက်ကုန ကဲလို့ဒီတပူးလုံးကိုမကုန်ဘူးဆိုလို့ချင်းနည်းနည်းလေးထုတ်ပြီးတော့ဒီအဖုံးလေးပြန်ပိတ်ထားလိုက်ပါတော့ရေခဲစစ်စာမှာထားပြီးတော့စားကန်ဒီမှာပြန်နှွေးစားအဲ့လိုစားလို့ရပါတယ်ညဒီအပိုင်းဝေးချာနေဝေးနေနေတက်လာအားရမထမင်းမိလို့ရပါတော့ခဏပါအသာတောက်ကောက်ကောက်ဆိုရင်ဝေးမြခြင်းပဲဖြစ်ပါတယ်အဲ့တော့ဒီငပိလေးစားလိုက်ကြပါထမင်းတကယ်မင်းနောက်တပကံနှစ်ပကံလောက်ထိုက်ကြည့်လို့ကျင်သေးရစိတ်ကိုမနှဲထိန်တာတော်ပြီနော်တော်ပြီတတာတတာ